ีไปว่าสิฉิเนี่ยနိုင်ငံရေးတွေဖြစ်တဲ့အတွက်ကြောင့်ယနေ့ကျွန်တော်တက်တာတွေမှာအရေးကြီးဆုံးရတယ်ကျွန်တော်ပြောမယ်လောကကြီးထဲမှာအမှန်တရားနဲ့တမန်တရားဆိုတာရှိပါတယ်အမှန်တရားနဲ့တမန်တရားဒီနေ့လူတွေတော်တော်များကအမှန်တရားကိုမှာတက်ရှိပါတယ်အမှန်တရားကိုမှာတွားလာကြပါတယ်အမှန်တရားထဲမှာပဲတက်ရှိကြပါတယ်အမှန်တရားကလူတွေကိုအုပ်စိုးထားပါတယ်အမှန်တရားအမှန်တရားအမှန်တရားသွေးသွားစစ်ကြည့်လိုက်လို့အမှန်တရားကသွေးသွားစစ်ကြည့်ရင်အထဲမှာရှိတဲ့အရာအကုန်လုံးကိုတော့ပေါ်ပြပါတယ်အမှန်တရားကသွေးသွားစစ်တဲ့အခါမှာခင်ဗျားမှာဆီးလို့ရှိတယ်လို့ပြောပါတယ်အမှန်တရားကသွားစစ်လိုက်တဲ့အချိန်မှာခင်ဗျားမှာကင်ဆာရှိတယ်လို့ပြောပါတယ်အမှန်တရားကတော့သွားစစ်လိုက်တဲ့အချိန်မှာခွဲရမယ်လို့ပြောပါတယ်အမှန်တရားကတော့ဖြစ်နိုင်တော့ဘူးလို့ပြောပါတယ်တမာတရားကတော့ကွာပါတယ်တမာတရားဆိုတာကတဘာဝထင်မှာမရှိပါဘူးအမှန်တရားကတော့တဘာဝထင်မှာရှိတယ်ဆိုတော့ဒီလောကဘတ်တော်ကိုလူတွေတော်တော်များများမယုံပါဘူး။ဘာမလို့မယုံလဲဆိုတော့တဘာဝမကြလို့မယုံပါဘူး။တဘာဝမကြရင်မယုံပါဘူး။ဘာမလို့လဲဆိုတော့ဒီကျမ်းစာကဒီလောကဘတ်တော်ကတဘာဝမကြဘူး။မှန်ပါတယ်။ဘာမလို့ဆိုတော့တဘာဝရဲ့အထရှိလို့ဖြစ်ပါတယ်။အဲတော့တဘာဝရဲ့အထရှိတဲ့အရာကဒီလောကဘတ်တော်ကိုရက်ကြည့်ရင်ဘယ်လိုအသက်ရှင်နိုင်လဲဆိုတော့ natural ထဲမှာမပေါ်အောင် supernatural နဲ့အသက်ရှင်နိုင်ဖြစ်လာပါတယ်။ဒီနေ့အရေးကြီးဆုံးကကျွန်တော်တို့ super natural နဲ့အတတ်ရှင်နဲ့တူလို့လောကကြီးကစောင့်နေပါလေကျွန်တော်ကအဲ့ဒီအရာကိုနားလည်သွားတဲ့ပုံမှာကျွန်တော်တို့တော့ဒီနေ့အဲ့ဒီအရာကိုဒီညီကောင်မမရောက်စီတဲ့ကိုကျွန်တော် share လုပ်ချင်တယ်တင်းတင်းတဘာဝထဲမှာဒီ last super natural တဘာဝရဲ့အချက်အချာရှိတဲ့ပမာတရားနဲ့တွောင်းလာအဲ့ဒီပုံမှာကြီးပါစွာဘုရားတော်ပြုမှာဖြစ်တယ်လမ်းမင်းလာမှာဝမ်းနဲ့ချီဝဲနေမေးကြည့်တဲ့အခါမှာကျမရဲ့ခန္ဓာကိုယ်ထဲမှာယောဂဖြစ်နေတယ်။ကျမရဲ့ခန္ဓာကိုယ်ထဲမှာယောဂဖြစ်နေတယ်။ကျမခန္ဓာကိုယ်ထဲမှာယောဂဖြစ်နေတယ်။ကျမမမျော်လင့်စံရှိတော့ကျမရဲ့ခလေးက၃ယောက်ရှိတယ်။ကျမမမျော်လင့်စံရှိတော့ဆရာကျမဘယ်လိုလုပ်ရမလဲ။ယောဂရှင်မရှိတော့ဘူးလား။မရှိတော့ဘူး။ Okay.မြော်လင့်ခြင်းကယေရှုခရစ်တော်မှာရှိတယ်လောကကြီးမှာမြော်လင့်စရာဘာတစ်ခုမှမရှိဘူးဆရာဝန်ကလည်းမြော်လင့်စရာမရှိဘူးဆရာဝန်ကနောက်ဆုံးသူ့ရဲ့အမှန်တရားအရစစ်လိုက်လို့ရှိရင်လောကကျွန်းသွားပြီဆိုရင်သူကတင်ဖို့ရက်ကိုတတ်မှတ်ပေးလိုက်ပါလေ6လတုန်းကတစ်နှစ်တတ်မှတ်ပေးလိုက်ပါအဲ့ဒါအမှန်တရားတမာတရားကြတော့ငါ့ကိုယုံကြည်တော်သူပြီသင်လုံးတော်လည်းရှင်းရတဲ့လူတော်ပါ။ဟာလေလုယာ။ဒီမောင်ရဲ့အသက်တာထဲမှာဒီနေ့ကျွန်တော်လုံးဝယုံကြည်ထားတဲ့အရာကဒီနေ့မှစတဲ့ခရစ်တော်ကြွလာတဲ့နေ့ဖြစ်ကျွန်တော်တို့ရဲ့ generation မှာသင်တော်သူရှင်းပြထားတော့ဘာလို့ကျွန်တော်ပြောလဲချစ်တော်ဒီပုံမှာတော့ကျွန်တော်ဘုရားသခင်တတ်နိုင်တယ်ဆိုတာကိုကျွန်တော်ယုံတယ်။ဒါပေမဲ့ဟုတ်ဘူးဖယားသခင်ကိုကိုးစားကြတဲ့သူတွေကျွန်တော်တို့ပုံပြင်လို့မသွားကြပါဘူး။နှစ်ပေါင်းများစွာဖိယံနေသည်။ကျမ်းစာကိုပုံပြင်လို့ကျွန်တော်တို့သတ်မှတ်ခဲ့ကြပါမယ်။ကျမ်းစာကိုဘဟုတ္တကအနေနဲ့ဖတ်ကြပါမယ်။ကျမ်းစာကိုကျွန်တော်တို့ကအုံနောက်အသိဉာဏ်လေးတစ်ခုလောက်ရဖို့ဖတ်ကြပါမယ်။လူတွေတော်တော်များများထင်တာကကျမ်းစာကိုတစ်နေ့ကို10ပိုက်လောက်ဖတ်ရင်တော့ဘုရားကကောင်းချီးပေးမယ်လို့ထင်ပါတယ်။ကျမ်းစာဖတ်လို့ကောင်းချီးရမဟုတ်ပါဘူး။ကျမ်းစာကို10ပိုက်ဖတ်လို့တစ်နေ့10ပိုက်ဖတ်လို့ဘုရားကောင်းချီးမပေးပါဘူး။မပေးပါဘူး။မပေးပါဘူးကျွန်တော်ပြောတယ်။10ပိုက်မဖတ်နိုင်ပါဘူး။တစ်ပိုက်တည်းဖတ်တယ်။အဲ့ဒီပိုက်ကျမှဒီချောင်းလေးကိုအတ္တတာထဲမှာယုံကြည်အဲ့ဒီဒီချောင်းကတင်းရတတ်တာကောင်းချီးဖြစ်စေ။အာမင်။မနက်ဖြန်လေးကိုမစိုးရင်လည်းဆိုတဲ့စကားတစ်ကြောင်းကိုသိရုံရင်မနက်ဖြန်လေးကအဲ့ပဲစိုးရင်သာအကြောင်းတော့မရှိဘူး။မနက်ဖြန်လေးကိုမစိုးရင်လို့ပြောတဲ့ဖခင်ကသူကမနက်ဖြန်လေးကိုပိုင်လို့ပြောနေတာ။ဒါပေမဲ့ကျွန်တော်တို့စိုးရင်စရာရှိရင်တဘာဝတရားကိုကြည့်ပါအမှန်တရားကိုကြည့်ပါ။အမှန်တရားကတော့မစိုးရင်လို့ပြောတယ်။အမှန်တရားကစိုးရင်စရာရဲ့အကြောင်းရှိနေတာလို့မစိုးရင်တော့အားလုံးရမှာလို့ဆိုတာအဲ့ဒါကအမှန်တရား။အမှန်တရားကတော့မရှိတော့ဖြစ်တော်ဒီပုံမှာပါခိုးခါလာတယ်မှာဖြစ်တဲ့အရာဖြစ်ချင်တာဖြစ်ဆိုင်လို့လည်းပြပြကျွန်တော်ကယူကိုမဆိုင်မ
明天起哪天来管的呀？他妈的呀，个药啊，药费都交了，那还你讲嘛？现在的话是啊，老太爷他妈，不是，你那个巴多，不是家长的那个巴多，花了也是从交下来，好不呢？你那可以让你那个人家收收哪个家长的地，他妈那个巴多不地。江山呢？那个巴多是啥？挂的。江山是啥？个英语的说呢 ？Written word 的口 ，written word， 其他都啥？那片里头嘛，所以呢是对呀。好比你，哎呀，江山是，你那尤其是这种人家嘛，可以有多少有点嘛，江山对。那片里头嘛，所以呢是江山是对。他们没，那那天你嘛，所以这样叫戏，你就那个所以，好不呢？所以，艾丽卡嘛，他对不起，那个把我的奖赏挂出来，奖赏啊，对吧？那那天你我们所以就做遗憾，那个把我撇掉，对吧？艾丽，那个把我表了一样，就那胸肌疲劳，那那天你我们所以就表了一单，那么所以不挂。ตะดูกะดิไปทาเลยก้องเกมนี้จี้โกผ่านซิงเนี่ยพยากะดิไปทาเลยเปเนมาดีเจมาไปทาเอ้อเราน่ะยุ่งอยู่กว่าพยาเห็นนึกว่าตัวตนงานญีวสวนนี่มั้ยอังกฤษก็คือว่า be still and know that I'm God ญีวสวนนี่เนี่ยงาพยาผิดเลยสรุปมีโนจี้จํามางาตัดติยาเอ้อเราเจอเลยพยาเลเซชอปกับเราสารอันนี้ก็เสร็จそれはこの方がまそういうのを言うのがまそういうのを言うのはそれはこの場合でいいな。いや、今日はこれを言うのはあってこれを、でもやこれを書いてるのはきっと自信で。えりしま、みんながあんまりやられたしないので、バッグロディのニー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 なれ、ニーニーさん、タイロスタオルをやむら、ロシアシア、ロボ、バッドアシア、ドアボ、フォーセシアシア、サボ、アクニーダーティナ、タボ、バーレペヤレペヤレボ、ダメネニーロシアシア、ロボ、あんまりやられて。ตมาเดียกันเห็นวุฒิสวรรค์นี่เลยมาพยายามที่จะดีมากสรุปเอ็นสักคราวนี้จะมาโยกอีกแล้วด้วยอัตตาของเอ็นนุกบัตโตจะยังไง standing on the promises of God นุกบัตโตจะพลัดที่จะจับด้วยจะมาบอกอัตตาแล้วด้วยงานที่ได้มาแต่สิ่งเดียวจะสุขใจชาเตชันเตตัวบาสิเอ็นที่จะจับที่กับอย่างงามแต่เป็นสิ่งงามอะไรประมาณเดียวเจเลยเจเลยพอนับได้นิ่มอ่ะโอ้จะนับแต่กันมาไงแต่กันมาไงนับได้นิ่มมาเลยอ่ะโอ้เวียพยายามกูรู้เลยพี่หินวันอ่ะข้ามาเอ็งมันนับแค่ได้ผมมาสวยเลยสวยอายาโอ้จะนับตีด่าไปโอ้แต่ตาเทียมจะนับตัดเสียนี่เนี่ยที่มายากว่ายากว่าเราต้องกบันมันนับแค่ได้ผมมาสวยเลยพี่หินวันสักครั้งလက်တွေ့အတ္တတာမှာမခံစားရမချင်းတင်ကကျန်းစာကိုအုံတော့နေတဲ့တိအတ္တတာနှစ်ဘဘတ်ကိုရှိသေးဘူးသတ္တိမရှိသေးဘူးသတ္တိမရှိသေးဘူးသတ္တိမရှိသေးဘူးယောဂဖြစ်ချင်တာဖြစ်ကျွန်တော်ရဲ့ယက်တိချက်ကိုပြောပြရမယ်ဒီနှစ်ဘဘတ်ကိုကျွန်တော်ရွှေလို့ကောင်းကင်နိုင်ငံသွားမယ်လို့ကျွန်တော်စိတ်ချတည်ဟုတ်မလားယေရှုကိုယုံရင်ထာဝရတတ်ကိုရမယ်တမလို့ဘောကအာမခချက်ပေးတယ်လို့ကျွန်တော်ယုံနိုင်ရင်တစ်ဖက်ကမင်းအနာယောဂပြောက်ပြီဆိုတော့ကျွန်တော်ဘာလို့မပြောအတူတူပဲလေတေချင်းတမလို့ဘောကအာမခချက်ပေးတဲ့ဘုရားကကျမ်းမာခြင်းကိုလည်းပေးတယ်ဆိုတော့ကျွန်တော်ကယုံကြည်နိုင်ရင်အဲ့ဒီယုံကြည်တဲ့ဘုရားကလို့တေချင်းရဲ့တမလို့ဘောကမတေချင်းအရာတော့ကျွန်တော်ရှုတတ်တယ်လက်တွေ့အတ္တမှာဘုရားပြောနေတဲ့အရာကိုကျွန်တော်ယုံမှယုံတယ်လို့ခေါ်တယ်ဆိုတော့ကျွန်တော်ပြောလို့ရတယ်မနှက်ပြန်နေဖို့မစိုးရင်လည်းဆိုရအောင်ပါရက်ပြည့်တဲ့ကောင်ကျွန်တော်တက်တည်ရတဲ့ရှစ်နှစ်ရှိပြီအချိန်ပြည့်မှုတော့ဒီမှာထွက်ခဲ့တာလာကမရှိဘူးတိုးတော်ဒီနေ့တရားကောင်းကြည့်ပေးနေတယ်ရှစ်နှစ်လုံးလုံးနေ့တိုင်းကမနှက်ပြန်သွားမနှက်ပြန်ကောင်းကြောင်းများဆိုတော့ဘုရားတော်ကြီးထားပြီးသွားဖြစ်သွားတယ်အာမင်အဲ့ဒီကျမ်းစာတစ်ပိုဒ်ကကျွန်တော်ပေါ်တော်ကြွလာတဲ့နေ့တိကျွန်တော်ကတက်တည်ထူသွားမှာဖြစ်တယ်ဆိုတော့အဲ့ဒါတစ်ပိုဒ်ပဲရှိတယ်အဲ့ဒါနှုတ်ဘဝတော်ဖြစ်သွားပြီဟုတ်ပြီနောက်တစ်ခုပါဟာလက်လောကတဲ့မှာခံခဲ့တဲ့တရားတန်ချာပြီးအနာရောဂါပြောက်ရဲ့ရှိအဲ့ဒါကျွန်တော်အမေကိုပြင်စားပြီးတယ်ကျွန်တော်အမေကျန်းစာတွေကတော့ရှိသေးတာအမေက
ကျမ်းစာထဲမှာတော့ရှိသေးတာအမေအသက်တာလည်းရှိဖို့လိုတယ်။ကျမ်းစာထဲမှာပါတယ်။သင်အပြစ်အလုံးကိုဖြေလို့ရပါမဖြေလို့လည်းလက်ဝါးကတည်းကဖြေလို့ပြီးတော့အလာရောကငိမ့်စီလို့ပြောတယ်။ဆိုအပြစ်အခသိချင်းအပြစ်အခနာချင်းအပြစ်အခကယောဂဟုတ်ပြီအဲ့ဒီအပြစ်တွေအလုံးကိုလက်ဝါးကတည်းကပေါ်တော့ခပေးပြီးဆိုရင်သူ့ကိုယုံကြည်တဲ့သူအလာရောကငိမ့်နေရတယ်ဘာလို့လဲကျွန်တော်ခံစားပြရတယ်အလိုဒုက္ခသွားတာကိုနာကျင်ခြင်းနဲ့ယောဂနဲ့အကုန်လုံးဒုက္ခသွားတယ်ကျွန်တော်ယေရှုကိုယုံတယ်လည်းကျွန်တော်ခံစားရအကြောင်းရှိတယ်ဒါပေမဲ့ကျွန်တော်မှရှိနေသေးတယ်ဆိုရင်နှုတ်ကပတ်တော်ကျွန်တော်တတ်တာလည်းမအတတ်ရှိသေးဘူးဆိုတော့ဘာလို့လဲရလဲဆိုတဲ့အခါမှာကျွန်တော်အမေကဒီ excellent to နဲ့ပိုက်တယ်ဟောက်ရတယ်ညာတော့မြေရတဲ့တစ်ခါဒီနေ့ကျွန်တော်ပြန်ပြောပြချင်တယ်ပြန်ပြောပြချင်တယ်ဒီနေ့အသေးသားလေးအသေးတော်မှရှိတဲ့ဒီပုံပေါ်မှာယုံကြည်တယ်လို့ဒီပေါ်အရင်ယေရှုဒီကျမ်းစာကြီးကိုအလကားဟာလာဗမာပြည်ကိုဒုက္ခစင်ကဲခံရအမေရိကန်မြတ်ကြီးအမေရိကန်ဒေါက်တာဂျက်ဆန်အတီဆရာကြီးရှုဒတ်တန်ကအမေရိကန်မြတ်ဗမာပြည်မှာဒုက္ခခံရအသက်ပေးပြီးတော့မိသားစုဆုံးရှုံးခံပြီးတော့သူ့ရဲ့အလောင်းတော်မှာအုပ်ကူမရှိဘဲနဲ့ပင်လယ်ထဲမှာမြက်ပြီးတော့ဒီစာအုပ်ကိုရေးခဲ့တာအလကားရေးတာမဟုတ်ဘူးအသက်နဲ့ရှိတော်ကားဒီထဲမှာရှိလို့ဖြစ်တယ်ဒီအပေါ်မှာရက်ရည်တက်တယ်ရတယ်တက်တယ်မရှိတဲ့ပွားတဲ့လူတွေအများကြီးပဲကျွန်တော်ပြောရဲဒီနှုတ်ခတ်ကိုရှိနေပြီးကျွန်တော်ပဲတော့မှမရှိဘူးတိတ်ချင်းပြင်သွားပါစေကောင်းနေမြေကြီးမတိတော့လဲငါစကားကြည့်မယ်လို့ပြောရဲတော့စိတ်ရဲ့အဲ့ဒီပေါ်မှာလည်းကျွန်တော်ရက်တယ်အာမင်တရားတန်ကြပြီမင်းတို့အမေရောပျောက်တယ်ကျွန်တော်အမေကျွန်တော်ပြောတယ်အမေတရားသုံးခုမဲ့တော့ဆန္ဒမပါပြောတယ်တဲ့အပြစ်အလုံးကိုဖြေလို့တဲ့အနာယောဂပျောက်ပြီးရရှိကြတိဆိုပျောက်ပြီးတော့ငယ်ငယ်ရပျောက်ငယ်ငယ်အမေပြန်လုပ်တာလူငယ်နဲ့နှစ်နှစ်ထောင်ရလုပ်ပြီးတာအမေရဲ့ယောဂလူငယ်နဲ့နှစ်နှစ်ထောင်ရပျောက်တာအမေရဲ့ဆိုရင်မလို့တော့လေဟုတ်တယ်မာတာမထိုးတော့လို့ရှင်းပါဖြစ်နေတယ်ဆရာဝန်မေးချင်တယ်ဆရာဝန်ကပြန်ပြောမထိုးရင်လဲတော့ဘူးလဲတော့သိပြီဆရာဝန်ရဲ့စကားဒါအမှတ်တရားသူတို့အပြစ်မရှိနဲ့သူတို့အမှန်တရားတော့ရှိတယ်။တဘာဝတည်းအမှန်တရားမရှိအမှန်တရားတော့ဘူးလည်းတည်။ဒါပေမဲ့ကျွန်တော်မရအလုပ်လုပ်ရဆိုတဲ့အခါဟုတ်တယ်မသား။ဖယောင်းကတော့ရှုံနေရှုံနေပြောတယ်သူပြောတဲ့စကားကိုမရှုံဘူး။ဒါတော့လိမ့်နေတာ။ဒါကြောင့်ကျွန်တော်တတ်တယ်မရ။အေးဒီအင်စနစ်ဘူးလေကတ်ကတ်ကတ်တယ်လို့ကြည့်။ပြီးတော့မှသူရဲ့အာရှိအခလေးလုတ်တုတ်တုတ်နဲ့လုတ်တယ်အဲ့ဒီအကနေအဲ့ဒါကိုကိုလိုကိုသူလုပ်ပြန်တယ်။လုပ်ပြန်တယ်။သူကပြောတယ်။ဖယားကိုအားပေါ်လို့တည်တည်သွားပါစေတတ်တယ်။အာမင်အာမင်အာမင်အဲ့ဒီလူစရာတည်မျိုးတစ်နဲ့တရားပါပဲ။ကဗတ်မတည်ခင်ကတတ်တယ်နဲ့ကြွားချင်တယ်။မတည်ခင်ကတတ်တယ်နဲ့တတ်ရှိချင်တယ်။မတိခင်တော့ငါဖရားသက်ရှင်နေဆိုရင်တတ်တရား radical faith လို့ခေါ်တယ် radical faith ကပြည့်တော်ယုံကြည်ခြင်းနဲ့အသက်ရှင်တော်သူမှာပဲတတ်တရားအာမင်အဲ့ဒီယုံကြည်ခြင်းတခုမျိုးလို့ကျွန်တော်ဒီသိချင်းသေးတော့စီငါအမှန်တရားကိုသိကြတော့ငါသမာတရားကိုသိကြတော့ငါကျမ်းစာကပြောတာတတ်တယ်လို့ကျမ်းစာကပြောခဲ့တယ်ဒါပေမဲ့ကျွန်တော်တို့အတက်ကတော့တတ်တယ်မရှိဘူးမင်းပြအားလုံးဖြစ်လို့မင်းကယောဂကြီးကြီးဒါပေမဲ့အနာဖြစ်အနာကငင်းနေလို့ပြောတယ်ဒါပေမဲ့အနာဖြစ်အနာဖြစ်အဲ့ဒါအမှန်တရားသမာတရားကဒီပေါ်မှာအသေးရက်ရက်လိုက်တယ်အာမင်အောင်မြင်ချင်တာကျွန်တော်တတ်တာအခု30ငါးနှစ်မကြာပြီပြည့်တော့34နှစ်နော်မကြာခင်က35နှစ်ပြည့်တော့အဲ့မဲ့တမာတရားကိုရက်တည်ရခြင်းပါတမာတရားကိုရက်တည်ရခြင်းပါလူဖြူတွေလူငယ်တွေကြောသားတွေရှိကျွန်တော်ဘုရားကဒီလိုထားမှာအောင်ပါတာအာမင် National Director နဲ့ကျွန်တော်ရှင်းပြတော့လို့လုပ်ရတာဟုတ်ကြည့်ကျွန်တော်တွေအကုန်လုံးကျွန်တော်ယူတရားကျွန်တော်ဘာမှမဟုတ်ဘူးအင်္ဂလိပ်စာမကောင်းဘူးဒါပေမဲ့ကျွန်တော်မှဒီခုလိုရှိတယ်ငါတော့ဘာတော့မှဒီလေဒီရက်တည်ဖြစ်ချင်တာဖြစ်ဘုရားရှင်ရှေ့မှာလူထောက်ငါပဲတော့မှလူရှေ့မှာလူမထောက်ရဘူးအာ
ပတ်တာဘုရားရှင်ရှေ့မှာလူထောက်တဲ့လူကဘယ်တော့မှလူရှေ့မှာလူမထောက်ရဘူး။အာမင်။ပြတ်ပနာကြိုက်တလောက်လား။ဘုရားသခင်ကောင်းကင်ရဲ့ယေရှုဖန်ခြင်းရဲ့ဘုရားအဲ့ဒီဘုရားနဲ့ကျွန်တော်ဆက်သွယ်ရှိတာလား။ဘာကြောင့်ကျွန်တော်ကြောက်ရလဲ။ဘယ်အရာကဘုရားသက်ကြီးနိုင်ပါလဲ။ကျွန်တော်အမေအပြည့်ရက်တယ်။ဒီနေ့5နှစ်တည်းကျွန်တော်ဒီစီစီမထိုးပဲတော့ပြည့်စစ်ကြည့်လိုက်တွေးက normal နေလိုက်ဖြစ်နေတယ်အာမင်အထက်မှာဘာယောဂါမှာတကယ်လေးရတယ်ဘာအစကလေးရတယ်ဘာယောဂါမှာရှိဘူးသို့သောစာရကဧဇာနာဘာလဲသူလဲဆိုဒီနေ့ဒုက္ခရောက်နေတဲ့ discount ကမားရတယ် discount on sale on sale ဆိုတော့ 50% off sale ဆိုတော့ proper way ကြတယ်တကယ်တော့သူ့ရဲ့အင်ဂျင်ရဲ့တန်ကြီးကဒါကျွန်တော်တို့ business man တွေလည်းပေါက်ကြလို့သိတယ်နော်တကယ်သူ့ရဲ့တန်ကြီးက20ပဲအဲ့ဒါကိုသူက 75% ကိုလုပ်ပလိုက်တကယ်တော့သူက20ပဲသူက regular price ကိုပါလုပ်တာဒီလား90 80လုပ်တာပြီးတော့မှဒီလောက် short လို့ဆို20နဲ့ short တကယ်တော့သူ့ရဲ့တန်ကြီးက20အဲ့အမတီးအစားရတဲ့ဒီစည်းပဲပုံမလေးတောင်းလိုက်တာရှိချက်တော့ပဲ 75% of short ရှိချက်တော့ဝင်မယ်ဘောရတူတူနေ 75% of which is one which is need စာရကလည်းစားခါကျွန်တော်တို့အဲ့လိုလဲစားခါလားဘယ်ကျွန်တော်မသိဘူးကျွန်တော်ထဲမှာပါရောတော့မရှိဘူးHello? Yes! I'm not going to talk to you. I'm not going to talk to you. I'm not going to talk to you.
မောရှိဒီအသက်120လို့မျက်စိမဟုတ်ခွန်အားယောရှစ်ပါဘုရားခင်သားတွေဘုရားခင်သားတွေမြေရခွန်အားပြည့်စွတ်နေကျွန်တော်ပြောပါရောတော့ရှိချင်တယ်ဘုရားအာမင်ရှိဘူးပုဂ္ဂိုလ်ကိုပြောကြည့်တယ်။အားထက်ပါလေဘယ်တော့မှရှိပြောစမ်းရှိဘူးမရှိဘူးရှိဘူးတကယ်မရှိတာတကယ်မရှိတာဟိုကောင်လာမနောက်နဲ့ဟိုကောင်လာမနောက်နဲ့ထွန်းထွန်းဒါပဲဒါပဲပြောချင်တော့လို့ဒါပဲဆိုတာတော်ချင်တာကကျွန်တော်ခံစားနေရမှာ focus မလုပ်နဲ့ဘုရားကို focus လုပ်ပြဿနာ focus လုပ်ပြဿနာပုံပုံကြီးကြီးလာတယ်မှတ်ထားကျွန်တော်လက်တော့ကတရားခေါ်ရမယ်ဒီလက်ကမြောက်လို့မရဘာမှမဖြစ်ထုံးကျင်လာဟာဒုက္ခဒုက္ခဘယ်စားကတော့ဒုက္ခတရားဟောနေတယ်တရားဟောနေတယ်အမှုတော်ဆောင်ရင်အားလုံးကိုကျွန်တော်ပြောအမပြပြလို့အလုပ်ကိုမစီချိုတွေးလို့ရှိတာမကြည့်ရပါဘူးမရှိရဘူးလို့စာရပြောလို့ကျွန်တော်ရှောက်နေမှာနေကိုတော့တွေးချိုစီချိုရှိရင်အတင်းသားကိုဘယ်လိုကူညီမလဲအဲအတင်းသားတွေကဟောအပြင်ထွက်တော့ဘယ်လိုတက်ပြီးပြရမလဲဟယ်လိုအာမင်မရှိလဲပေါ့ရှိတချီးပြန်ရတယ်ရတယ်ဘာပြားဆိုင်ရည်ဆိုအတလီနေနေလေးစေတော့ဘူးကြီးပုံဟာပစိုးကြီးနဲ့ဝဲလုံးနေပေါ်ပေါ်လေးတော့ How are you? Fine How are you doing? Good What's your feeling?Thank you.
လည်းမပြတ်ဘူးတော့အဲ့ဒါလာနေတာဖြစ်စရာတော့လာနေတာလာနေပြာတာကြည့်ရတယ်ဟာသူ့ကိုကြည့်ရတော့မဆက်ရတဲ့ဆိုတော့မရှိဘူးကွာဟာသူ့ကိုကြည့်လိုက်တယ်ကွာဘယ်တော့မဆက်ရတဲ့ဆိုတော့မရှိဘူးကွာချိန်လို့ပြောနေတာသူ့လိုဝဲချပါလားလာလေးကအဲ့ကြပြရှိတယ်။အဲဝန်ကလေးမလို့ချမ်းသာဦးတာ။ဒီတော့ဘုရားပါပြောတယ်။အင်းငါတို့ယေရှုကဒါပြောတယ်။ဒီတော့ဒီဂေါရမပါဖြစ်တယ်။ချက်ဖြစ်ကုန်ပဲ။ကျွန်တော်တို့ငငယ်တော့ရဖြစ်တာချင်းချင်းပဲ။ဘာဖြစ်လဲ။နင်းနင်းဘာဖြစ်လဲ။ဘာသာရေးသမားတွေရဖြစ်တယ်။ဘုရားနဲ့ကြွားလိုက်တော့ရမဖြစ်ဘူး။ဒီတားရင်တိတ်တိတ်သွားတယ်။အဲ့လိုမျိုးပါပြီပြော။အမလေးနဲ့နင်တို့ဖရားလည်းအချက်မရှိတဲ့နိုင်ငံနဲ့ဟိုမှာတတ်တယ်။အဲ့ကောဟဲ့ကော။နားနဲ့မလားပွားနဲ့လား။အဲ့တော့ကျွန်တော်ကြမ်းနေတယ်။ကြမ်းနေတော့ကြမ်းနေ။ကျွန်တော်လည်းပြောတယ်ဟဲ့ကော။နင်ဖရားကလေယုဒနာတည်တာပေါ့ချိပမလို့တည်တာ။ဟဲ့ကောမင်းမဖရားမစောပါနဲ့တော့လေ။ဘာဖြစ်လဲမင်းတို့မဖရားဆက်ဖြစ်ဘာဘာလာတိတ်ပါတဲ့လာတိတ်ပါလာတိတ်ဘုရားပြပြောရင်ညဖြစ်ပြီးတော့ကောင်းခွက်လိုက်တယ်ဘသူလဲပြေးပြေးတဲ့နတ်မြေကဆိုတော့ဘုရားတရားခွဲတာကျွန်တော်ပဲကောင်းတတ်တယ်မရှိဘူးတတ်တယ်မရှိဘူးဒေးပဲပါလို့နေညူရမညူရမဆွညူရမဆွဲနေတာရောက်ပါအရာရောက်ဆက်ကပ်ဖို့ချိန်ရောက်လာရောက်ပါကျွန်တော်တို့တကယ်ချင်းနေလို့ရောက်ပါလို့ရောက်ပါဆက်ကပ်ဖို့ချိန်ရောက်ရောက်သေးกว่าဖျောင်းနိုင်နေတော့ဝင်နေကြယူရမှာဖျောင်းနိုင်ဝင်လဲကျင်လဲဘယ်ရစားလဲဟုတ်လားငါငါတော့နည်းနည်းတော့ယူပေးဘာဝတော့နည်းကုန်တော့တော့เสียพ่อติดแต่แม่มีป้ายเองจนเราเตียวเสียเนี่ยเสียพ่อเสียพ่อเราคนเสียพ่ออย่างนี้นะจนเราเตียวกับโอ้จนเราเตียวกับดีสุดเลยทิกอ่ะโอ้อิมแมนเนเจอร์เสียพ่อจังวุ่ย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 แล้วก็มีคราชที่ซะตัวเนี่ยก็โทรแต่ว่าป้ายได้
สาขาลูกสาขาสาขาแท้สาขาแท้ยังไม่ชิบเอายังไม่ชิบเอาเนี่ยเลยถ้วยทุกข์กันอยู่เท่ๆๆนะถ้วยทุกข์กันเนี่ยอีกด้านก็มาจะโดนเลยโอ้ชะอาชีพยอมโลกได้เกษาเนี่ยถ้าเป็นอาชีพและนะกูซานซานกูซานเนี่ยจริงๆนะพี่นะช่วยช่วยนั่นมันเสียงอะไรกว่าย่าย่าไงยังต้องเลยเนาะต้องเลยเนาะต้องบอกว่าเนี่ยไม่ต้องเลยเนาะไม่สักกะทาไม่สักสักกะทาไม่รู้เอาเนาะไม่ดุขะย่อมเนาะมีลาตริฐาแม้กูจะเช็ดชี้เดียวไม่เดียวชานี่นะชาติได้ดีเลยเนี่ยชาติได้ดีเนี่ยชาติมีกรณีมาปีไหนมาปีเนี่ยเบบี้ตีอะไรไม่ตีแล้วไอ้มุ้ยดุขะย่อมเนาะอีบากว่ามีว่าเดี๋ยวเดี๋ยวเดี๋ยวเช็คก็ทันทีแต่แกก็ซ้อมเนี่ยทีนะไอ้หมอสายงานแล้วซ้อมสุดแล้วก็แต่ซ้ําก็ตอบโดนสมัยจริงๆกว่าไม่ไม่ซ้ําเลยเนาะไม่ซ้ําเนาะไม่ซ้ําเลยเนาะไม่ไม่เปล่าละเปล่าละเปล่าจริงๆแล้วก็ไม่ซ้ําแต่งานซ้ําไปหมดไอ้โหไอ้หนูผิดนะด่าที่จะต้องมาชื่อได้ได้จะต้องมาชื่อสวยสวยสวยจริงอย่าจังหวะละเลยยุ่งเลยยุ่งกูเลยยุ่งเลยกูรออายาขัดเต็มไปหมดเลยเจสุตินเนี่ยกูรอสวยกว่าตัวลัคกี้สวยกว่าหมดเดียวตัวเองทีนี้ตั้งเลยเดียวตัวเดียวเดียวเดียวตัวเองเนี่ยเปล่าสักจะบูยังผิดหรอทีโลเนี่ยไม่ยากนะไม่ยากพี่อาชีพของอามาบ้านไม่ยากแต่คู่ดีเลยกูรอจะนอนมาตั้งไหนนอนกูรอจะนอนกี่บาทก็ได้ကျွန်တော်တောက်ချင်တော့ပြန်တောက်ပါမှာကိုရောကျွန်တော်လုံးဝမတောက်ချင်တော့ကိုရောမနစ်တက်ဆိုကျွန်တော်တီးတယ်ကျွန်တော်တောက်ချင်တော့ပြန်တောက်ပါမယ်ဒါမဲ့ကျွန်တော်ကိုရောခွန်အားနဲ့ကျွန်တော်မတောက်ဘူးကိုရောကျွန်တော်ဒီနေ့ဆက်ကမှာကိုရောမဆာဒါလေးလို့ဒါလေးတောက်ချင်တော့တောက်မယ်နော်ကိုရောကိုရောတက်နေတယ်ဆိုတော့ကျွန်တော်ယုံလုံးဝမတောက်ချင်မဆာအနတ်တော့ခံလို့မရဘူးပြီးရောအနတ်တော့ခံလို့ရဒီနေ့ကျွန်တော်ပြောချင်တဲ့ချက်တော့ဒီပေါ်မှာအမတ်ရအပေါ်မှာရက်တည်တဲ့နေရာတွေအားလုံးကဘယ်တော့မှမရဘူး။မကြော်တော့နိုင်ဘူးဘာလို့။ဒါမဲ့တမာတရားကိုရက်တည်ချင်။တမာတရားကိုရက်တည်ချင်အမြဲတမ်းတက်တည်ရှိတယ်။တမာတရားကိုသွားလာတဲ့ဒီရက်တက်တိုင်းတက်တည်ရအမြဲတမ်းကောင်းတော့တယ်။ဘုရားကကိုယ့်ရဲ့ဥပ္ပောင်းကိုချီးရောက်တာလည်းတက်တာဖြစ်တယ်။ဒီနေ့ကျွန်တော်ပြောပြချင်တဲ့ချက်တော့ဒီပုံပေါ်မှာအရေးကြီးဆုံးအရာလေးတစ်ချက်ကိုပြောပြချင်တယ်ဒီနေ့။ခွန်အားပေးချင်တယ်တမာတရားပေါ်မှာရက်တည်တယ်ကအမှန်တရားပေါ်မှာရက်တည်တယ်ကတိတ်กว่าပဲတိတ်กว่าပဲဒီနေ့စာရင်္ဂလေးကျမ်းစာအုပ်ကပ်ပြီးတော့တော့ဘတ်တော့ပေါ်မှာရက်တည်တယ်ကစာရောဟာနဲ့ပြည့်စုံမှုနဲ့မျိုးမျိုးနဲ့လာတယ်ဒါမှမဟုတ်ကျမ်းစာကပြောတယ်အဲ့ဒီပြောရင်ကရက်တည်ရက်တည်ကတတ်တယ်ရကောင်းနေတဲ့ကြီးမကြီးငါစကားတည်ရက်တည်ကြီးတတ်တယ်ရနောက်ဘတ်တော့ပေါ်မှာရက်တည်ရင်ဘာရမလဲနောက်ဘတ်တော့ပေါ်ရက်တည်ရင်ဘာရမလဲနောက်ဘတ်တော့ပေါ်ရက်တည်ရင်ဘာရမလဲအဲ့ဒါလည်းမှာတက်တည်ရချင်တဲ့ပါဇက်ကမပေါ်လဲတက်တည်ရချင်ဒီပေါ်မှာအပြည့်ရှိပြလားကျွန်တော်အိမ်မှာတက်တည်ရှိတယ်ကျွန်တော်မှာတက်တည်ရှိတယ်ကျွန်တော်နဲ့ keep this up ရဲ့လူမျိုးစီမှာတက်တည်ရှိတယ်ဒီနေ့ရောက်ရှိတဲ့ဒီနေ့ကျွန်တော်မှာပြောချင်တယ်တက်တည်နဲ့တွားနိုင်တဲ့တက်တာဖြစ်ဖို့ဒီမှာအကြီးကြီးတယ်အာမင်တတိရှိရတဲ့ချစ်တော်ဒီကိုမောင်းတော့တတိရှိပဲပါပါမရငါဖရာကောင်းရက်တယ်ကောင်းရက်တယ်ကောင်းရက်တယ်ဘယ်သူမှမပြောလို့ရအောင်တမချင်းကျွန်တော်ပြောပြတယ်ငါဖရာဘယ်တော့ကျော်သွားတယ်သိလားငါကိုကြည့်လို့ပြောနေတဲ့တတိဖရာဘယ်တော့ရက်တယ်ပတ်စံရှိတော့ဘာလူနီလူမှာဘာမှမစစ်တာအကုန်လုံးကိုတကားတော့ပြတ်ပါလိုက်ပြတ်ပြီးတော့ကိုရောကိုရောရှိတဲ့ဘုံအလုပ်ကိုလည်းစံပေတော့ဘုဒ္ဓစီစီရှိကျွန်တော်လိုရှိတဲ့တာကိုယေရှုခရစ်အားဖြင့်ပြည့်စုံစေပြီလို့ကိုတော်ပြောတယ်။ယေရှုခရစ်တော်အားဖြင့်ကျွန်တော်ကိုတော်ပေးမဲ့ကောင်းချီးမင်္ဂလာတော့ယေရှုဖြစ်တယ်။ကျွန်တော်ယေရှုခရစ်တော်ရုံနဲ့ကျွန်တော်တို့လောကကတည်းကတည်ခံပေးခဲ့တယ်။သူရဲ့မြောက်တဲ့နေ့မှာရှင်ပြန်ထားတော့ရဲ့သူရဲ့တကိုးတော်အားဖြင့်ကျွန်တော်တတ်တာတော့ယေရှုတော်ကသူရဲ့လောကဆောင်ခြင်းကိုကျွန်တော်ယုံတော့ကျွန်တော်ထာဝရတတ်ကိုရည်ရည်နာမှာကလောကမှာရှိစေပါလေကျွန်တော်တတ်တာပြောပါချင်တတ်တာရမယ်။မြတ်မောတော်ကနေဆုတောင်းတယ်ဘုရားတဲ့အချင်းရရှိအိုက်ရောပဲဘာလို့ရမလဲဆိုရှင်းနေတဲ့အဖြစ်ပဲထားလို့ကြည့်ထားလို့ကြည့်ကြီးတော်မှုကိုပြောတယ်
ွေဝါတဲ့တက်တာရတယ်ဘီလ်ဘရက်ဆယ်သူကဘီလ်ဘရက်ဆယ်လူကြီးရှိတယ်အဲ့ဒီလူကတနေ့ပြီးတနေ့အလုံးလုံးလိုက်ပြန်လာလိုက်ပတ်စံလေးရလိုက်ပုံသွားလိုက်ဒီဘဝကိုသူမလို့ချင်တော့မဟုတ်ဘူးငါတို့ကဘုရားကြီးမားတဲ့ချက်ရှိတယ်ဒီလုံနေတဲ့အလုံးကဒါနကတော့ဘုရားကိုပြည့်စင်ထားတဲ့အလုံးဟုတ်ကကျင်းနေတယ်။ကျွန်တော်ဒီနေ့အလုံးလုံးနဲ့ပြန်လာလိုက်ရလိုက်မဆန်လေးရလိုက်ပုံလိုက်ဒီအရာနဲ့ပဲလုံးနဲ့ချာနေလိုက်နေအဲ့ဒါမဟုတ်ဘူး။မဟုတ်ဘူး။ကြီးသောအမှုကိုပြုတ်ဖို့ဘုရားအလုံးတော်ရှိတယ်။အရှောက်စီတိုင်းအာမင်။ပြန်ရောက်ပါဦး။ခါနေလို့ပါ။ငါအပြည့်မရမချင်းငါ့ကိုဘုရားလောကမှာထားတဲ့ကြီးရဲ့ချက်ပါလဲဆိုတာမသိမချင်းငါအခန်းထဲကမထွက်ဘူးဆိုတော့ဆူတောင်းတယ်။၃ရက်မြောက်တဲ့နေ့မှာအခန်းထဲကပြန်ထွက်တယ်ထွက်လာတော့ဘုရားသခင်ကသူ့ကို detail instruction ကိုပေးတယ် direction ပေးတယ်သူစာလုပ်တဲ့အခါမှာဖြစ်တယ်ဒီနေ့ကတော့အကြီးမားဆုံးအခြားသာဆုံး ministry ဖြစ်တဲ့ campus crusade အဲ့ဒီ ministry ကိုသူစာလုပ်နေခဲ့တယ်ဒီနေ့အဲ့လိုလုပ်နေကိုဘုရားပြည့်စုံထားပြီးတာရောက်စီတယ်Bill Bright and Logan Joe Austin enough camera လေး enough နေခဲ့တဲ့သူတယောက်ဖြစ်တယ်။ဒါပေမဲ့ဘုရားသခင်မျက်မှောက်တော်မှာနေလို့ဘုရားသခင်သူ့ကိုပြုစီခြင်းပြောင်းနားတယ်ပေါ်တယ်။ State ရဲ့အခုလုံးကိုဝယ်လိုက်တယ်။မြေမြောင်ပေါင်းမြောင်များစွာတက်တဲ့ဟာကိုဝယ်ပြီးတော့ဘုရားအဖို့ကိုစတဲ့လူလို့ဆောင်နေတာ။ဒီနေ့ကဘာအမှန်တမ်းမှာကြီးတော်အမှုကိုပြည့်စုံတယောက်ဖြစ်တယ်။သူအပြင်များစွာသောသူလို့တက်တာ။ဘုရားကကင်မရာအနောက်မှာပဲထားချင်တယ်ဘုရားမဟုတ်ဘူးလူတွေရှေ့မှာထားလို့ချိန်ရောက်ချင်တယ်ဘုရားရှိဖြစ်တယ်ဒါကြောင့်တင်းလောကဘုရား we are born to do something something great things ကြီးတော်ဘုကိုပြုဖို့ဝေဖန်တဲ့သူကြီးဟာတလောက်ကြီးတဲ့ဘုရားကိုရပြီးတော့ကျွန်တော်တို့ကတနေ့လောက်ကနေစာဘဝနဲ့ပဲလက်ကမြေရှိချက်ကိုချက်30 30လောက်နဲ့ကျွန်တော်ဘဝကိုတက်တာဘုရားတော်မရှိဘူးသူများစီကယူတဲ့တက်တာဖြစ်စီရမို့သူများပေးနိုင်တဲ့တက်တာဖြစ်ရမယ်သူများစီကယူတဲ့တက်တာကိုသူများပေးနိုင်တဲ့တက်တာဖြစ်ရမယ်အရေးကြီးတော့အခြေတော်ကြီးကိုမောင်းမှန်းဘုရားကကျွန်တော်တို့ရဲ့တက်တာဖြစ်မှာပြုနေတဲ့အရာပါလဲဆိုသိဖို့ရတော့ကျွန်တော်တို့တက်တာအမြဲတမ်းဘုရားနဲ့ကြောတက်ဖို့သိနေပါဘုရားကပြောနေတယ်ဘုရားကငါ့ကိုကြီးမားတဲ့ကြာစီပါရှိတယ်သိဖို့ရတော့မသိမချင်းဘုရားနဲ့အတူတပါလို့တက်ဖို့အမြဲတမ်းအရေးကြီးတယ်ယာကုပ်ကနမလို့တဲ့အခါအစ်ကိုရသနဲ့နာမည်ကိုရတယ်အဘရာမဒီဘုရားကိနတူတော်လာကမရှိတဲ့လို့ဖြစ်နေလို့ဆောင်နေခဲ့တယ်။ကမ္ဘာ့ကြားခန္ဒီ27ထဲမှာရှိတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့ပြောပြပါမယ်။အာလောတိတာတိတာဖြစ်တယ်။ဒါပေမဲ့ဒီရှင်းလင်းတော့အရာကိုနားလည်ဖို့ကျွန်တော်ပြောပြမယ်။ထို့နောက်မှာဘုရားခင်ဒီအဘရာကိုစုံစမ်းခြင်းကအဘရာဟံကိုခေါ်တော်မူ၏။အဘရာဟံကကျွန်တော်ရှိပါပြီလို့ရှောက်တယ်။သင်ဒီအလိုချစ်တော်တယောက်ဒီတော့သားဣဇက်ကိုယူပြီးမော်ရီကိုတော်တော်ငါပြရတတ်တော့တောင်းတော့သူ့ကိုမိရှုရရှင်းပြရပူဇော်တော်မူပေးတော်မူ။ဟုတ်ပြီ Okay ကျွန်တော်တို့တက်တာဒီမှာဘုရားရှင်ကကိုယ့်ရဲ့ future ကိုယ့်ရဲ့အနာဂတ်ပျောက်တော့မယ့်အခြေအနေဖြစ်အောင်အခွင့်တစ်ခုအခွင့်တစ်ခုပေါ်လာပြီဆိုကျွန်တော်လုံးဝမစိုးရိမ်ပါဘူး just a test မှတ်ထားဒီကတော့သူနှစ်ပေါင်းများစွာစောင့်လို့ခဲ့ရတယ်နှစ်ပေါင်းများစွာစောင့်လို့ခဲ့ရတယ်။တာယာအဲ့ဒီချိန်မှာအဲ့ဒီတာကိုပူဇော်ပါတယ်။ဒီနေ့ကျွန်တော်တို့တက်တာမှာနှစ်ပေါင်းများစွာစောင့်ရတဲ့အခွင့်အရေးကိုရတယ်။အဲ့ဒီအခွင့်အရေးကဆုံးရှုံးတော့မယ့်အချိန်ကြီးရောက်ပြီးခင်ဗျားပါလို့နှစ်ပေါင်းများစွာဖြစ်ချင်တဲ့အရာကိုကျွန်တော်ဆုတောင်းဆုတောင်းညှို့နှိမ့်ခဲ့ပြီးတော့ဆုတောင်းခဲ့တော့အချိန်တန်တဲ့အခါမှာရတယ်။အဲ့ဒီအချိန်တန်တဲ့အရာမှာရတယ်။အဲ့ဒါသူ့ဘက်တကယ်ကိုညှို့နှိမ့်ခဲ့တဲ့ future ပဲ။Every future ကိုအချိန်တစ်ခုခုကပျက်စီးတော့မယ်ပျက်စီးတော့မယ်အချိန်ရောက်တယ်အများကလို့ရည်စားတယ်နေပေါင်းများစွာယောက်ျားရဲ့အသက်ကပြောင်းလဲလို့စောင့်ခဲ့တယ်စောင့်ခဲ့စောင့်ခဲ့ပြောင်းလဲပြောင်းလဲပြီးတော့တလကြတယ်ယောက်ျားမှာကင်ဆာရောဂါရှိတယ်။အဲ့ဒီအခြေအနေကြောင့်ခင်ဗျားကလည်းလုံးတယ်။နေပေါင်းများစွာဆူတောင်းပြီးမှရလာတဲ့တာလေး။မွေးလာပြီးတော့ချောင်းနဲ့ရောက်တဲ့အချိန်။အုံတော့
จูมาเถอะองค์เราไม่บ่ายเอไอ้เฉยนี่ยิสาเลยเป็นโลโลงาตะตะลงสอบเลยงาตานี่ตะหยอกเทไม่ย่าเลยงาตานี่พี่รอมาตะไอ้กูทุบขึ้นไปอย่างนั้นนี่ชาวนี่ปิดไอ้ฉิมาองค์เราအမေရိကန်ကိုရောက်ဖို့ရတော့ဘာမှမမချိုးစားစုတော့ခဲ့ဘူးအမေရိကန်ကိုရောက်လာပြီးတော့အလုံးမလုံးနိုင်တဲ့ဆရာကမင်းဆက်လို့တော့အောက်ပိုင်းတည်လိမ့်ဒါရက်ဖြစ်နေတဲ့အရာတွေကိုပြောပြအဲ့ဒီအခြေအနေရင်းဆိုင်လာရဲ့ခင်ဗျားကိုလုံးကိုနီကိုဟာလည်းဖြည့်ရှင်းလားဒီနေ့ယုံကြည်သူတော်တော်များများဆုံးရှုံးသွားကျွန်တော်ရဲ့လက်တွေ့သက်တာဒါတွေကျွန်တော်အားကားရခဲ့တယ်ကျွန်တော်အဖေ52နှစ်နဲ့တည်သွားတာမကြောက်ဘူးကျွန်တော်အမဒီ32နှစ်နဲ့တိတ်ချောမောလာပါတယ်အခေါင်းလေးရောက်သွားတဲ့အချိန်မှာကျွန်တော်ကြည့်တော့အရင်လာတယ်ငါဒီလည်းပါလို့ဆုံးသွားတယ်ကွာ။ကိုရှင်းတာကကျွန်တော်အမ20နှစ်မှာ27နှစ်မှာသူအိမ်မှာကြာ။27နှစ်မှာတည်ဝေးကစားတယ်ခလေးရတော့ဘာမှသိဘူး။အမေကเอราจิโอบาเจ้าดีโลเกษาโยพี่ตมาเตยาโอติเกคุณมีตาญาติขอโซช่วยเนี่ยเอริคาโลกะเอลุโยอะยาดีกะดิจ่อเนาะไหนโบบาชื่อเลยสุดาจุดาเตยเลชาကျွန်တော်အဲ့ရထားတယ်ဝုံးမဲ့ထားတယ်ကျွန်တော်ရဲ့ဆွဲလာနေတဲ့အရာအဲ့ဒါကဘယ်လိုကြော်လာလဲပြီးတော့မှကြိတ်ချင်းအာမီလာဆိုရှိတယ်အဲ့ဒီကြိတ်ချင်းအာမီလာကလည်းဖယားကမတတ်နိုင်တော့ဘူးလားကင်ဆာယောဂယူယူပါလာတဲ့သူကကင်ဆာယောဂအကုန်လိုက်ဖြစ်တယ်တူလုံးလိုက်ဖြစ်တယ်ကျောင်းတော့မတော်ဘူးလားစီကျိုးတို့ကစီကျိုးလိုက်ဖြစ်တယ်အဲ့ဒါဆရာတို့ပြအဲ့ဒါတော့ဂျက်နက်တစ်ရယ်မတတ်နိုင်ဘူးဒါဂျင်းစ်ပဲဖြစ်ပါပဲအဲ့ဒါကိုကျွန်တော်လက်မခံနိုင်ဘူးအဲ့ရလို့ရတယ်ညတော်လို့ရတယ်ဘာလဲအဲ့ဒါဘာလဲအဲ့ဒါဘာလဲအဲ့ဒါကိုမကျော်လုံနိုင်တော့ဘူးလားပြတ်တာတော့ညများစကြုံတွေ့ပြီကလေးလေးကြည်ကြည်နဲ့အမကြီးကဟာဆောလာလို့ဆောက်ခဲ့တယ်什么把苦笑啊那边的看好的多什么要加标的啊那你们加的啊得跟上去啊不然他不要得的下个马达啊得们加的好了培养的啊得起码压的可以不露出来လူဝချက်ကျွန်တော်ပြေးလူတိုင်းမကြုံဆုံရဘူးလို့ပြောတယ်လူတိုင်းကြုံဆုံရင်အနောက်ကြီးတဲ့တက်တာပဲဖြစ်ဖြစ်ကျွန်တော်ပြောပြတယ်အာဘူရှင်စ